မင်္ဂလာပါခင်ဗျာလူခွင့်ရေးစကားသံအစီအစဉ်မှာအခုလိုပြန်လဲဆုံတွေ့ရတဲ့အတွက်အများကြီးဝမ်းသာပါတယ်ကျွန်တော်တို့လူခွင့်ရေးစကားသံကိုအားပေးကြတဲ့မြန်မာပြည်သူပြည်သားတွေနဲ့လည်းမင်္ဂလာပေါင်းတဲ့ခါညောင်းပါစေဆိုပြီးတော့စုမုံကောင်းတောင်းချင်ပါတယ်ဒီတစ်ခေါက်ဆွေးနွေးမယ့်အကြောင်းအရာကတော့သတင်းမီဒီယာတွေမှာဘယ်လိုမျိုးလွတ်လပ်ခွင့်တွေရှိသေးဆိုတဲ့အကြောင်းအရာရဲ့သတင်းသမားတွေကိုဘယ်လိုမျိုးကာကွယ်စောင့်ရှောက်မှုလိုအပ်လဲဆိုတဲ့အကြောင်းအရာကိုဒီတစ်ပတ်ဆွေးနွေးသွားမှာဖြစ်ပါတယ်ဒါကြောင့်မလို့တက်ရောက်လာတဲ့သူတွေအနေနဲ့သတင်းမီဒီယာဆိုတာကိုဘယ်လိုသဘောပေါက်လဲဆိုတာရှင်းပြပေးပါလားခင်ဗျာကတော့နေ့စဉ်ထုတ်တင်စာပဲဖြစ်ပါတယ်ပြည်တွင်းမှာပဲဖြစ်စေပြည်ပမှာပဲဖြစ်စေနေ့စဉ်ဖြစ်ပျက်နေတဲ့အကြောင်းအရာတွေကိုပြည်သူလူထုထံသတင်းပေးနေရဲ့နေ့စဉ်ထုတ်တင်စာပဲဖြစ်ပါတယ်သတင်းမီဒီယာတွေထဲမှာဘလော့တွေလည်းပါဝင်ပါတယ်ဘလော့တွေမှာကျတော့ကိုယ်ပိုင်ခန်းစားချက်ကလေးတွေကိုယ်ပိုင်ပြောချင်ဆိုချင်တဲ့အရာလေးတွေနောက်ကိုရရှိထားတဲ့သတင်းဗီဒီယိုဖိုင်လေးတွေအားလုံးကိုလည်းဘလော့တွေမှာဝင်ရောက်ကြည့်ရှုနိုင်ပါတယ်ဒါကတော့ Facebook ပါ online media တစ်ခုပါဒါကတော့လူတွေရဲ့လူတကာပါလုံးမှာရှိတဲ့လူတွေအကုန်လုံးကစိတ်နှစ်ချိုက်သဘောကျတော့တုံ့ဆွနေရတဲ့ဆိုရှယ်နက်ဝတ်တစ်ခုပါလူတွေကကိုယ့်ရဲ့ခံစားချက်တွေကို Facebook ပေါ်မှာတင်ထားလို့ရပါတယ်ပြီးတော့သူ့ရဲ့အမြင်တွေကိုတခြားသူတွေနဲ့မိတ်ဆွေတွေနဲ့ online မှာမိတ်ဆွေတွေနဲ့ share လို့ရပါတယ် social media ထဲမှာ YouTube ကလည်းတစ်ခုပါဝင်ဖြစ်တယ်လို့ထင်ပါတယ် YouTube မှာဆိုလို့ရှိရင်ကိုယ်ဝါသနာရ video file လေးတွေအဲနောက်တစ်ချင်းနေကကိုပြောချင်တဲ့စကားလေးတွေရိုက်ပြီးတော့တင်ကြတာကိုတွေ့ရပါတယ်အခုဆိုလို့ရှိရင် YouTube မှာကမ္ဘာတစ်ဝန်းအကြီးရှုသူပေါင်းတန်းနဲ့ချီပြီးတော့ရှိနေတာကိုတွေ့ရပါတယ် Twitter မှာ Twitter ကိုအခုဆိုလို့ရှိရင်ဒီကမ္ဘာလုံးမှာပြည်သူတွေက social network တစ်ခုနဲ့အသုံးပြုလာကြပါပြီ Twitter မှာဆိုလို့ရှိရင်ဒီကမ္ဘာလုံးမှာဖြစ်ပျက်နေတဲ့သတင်းတွေကိုပြည်တွေမှာဖြစ်ပျက်နေတဲ့သတင်းတွေအားလုံးကိုတွားရောက်ဖတ်ရှုနိုင်ပါပြီဒါကြောင့်မို့လို့ Twitter ကိုလည်း media လို့ပဲမြင်ပါတယ်ဒါတော့ radio ပါခက်ဆက်ဆက်ကနေပြီးတော့ပြည်သူလူထုထံကိုသတင်းတွေကိုအချင်းနဲ့တပြေးညီပို့ဆောင်ပေးနေတဲ့မီဒီယာတစ်ခုပါ။ဒါကတော့ TV ဖြစ်ပါတယ်။ TV ကနေပြီးတော့ကျွန်တော်တို့သတင်းတွေမီဒီယာတွေအချက်လက်တွေကိုရယူနိုင်ပါတယ်။ TV ကနေအသံတွေရောရုပ်ဝါမြင်နိုင်တဲ့အတွက်ကြောင့်အိမ်တိုင်းလူလိုမှာ TV ကိုအသုံးပြုလာကြတွေ့ရပါတယ်။ဒါကတော့အပတ်စဉ်ထုတ် channel ဖြစ်ပါတယ်။ပြည်တွင်းသတင်းတွေ၊ဒီဘသတင်းတွေ၊ဆောင်းပါးတွေဟောပြီးလို့ရှိရင်နောက်ထပ်ဘဟုသုတမျိုးစုံပေးနေတဲ့လူထုအတွက်အကောင်းဆုံးမီဒီယာတစ်ခုလည်းဖြစ်ပါတယ်။မီဒီယာတွေထဲမှာမဂ္ဂဇင်းတွေလည်းပါဝင်ပါတယ်နေ့စဉ်ထုတ်တဲ့သတင်းစာတွေအပတ်စဉ်ထုတ်တဲ့ channel တွေလိုပဲလစဉ်ထုတ်တဲ့မဂ္ဂဇင်းတွေဒါမှမဟုတ်နှစ်ပတ်လည်မဂ္ဂဇင်းတွေအားလည်းမီဒီယာတွေထဲမှာပါဝင်ပါတယ်မဂ္ဂဇင်းထဲမှာဆိုလို့ရှိရင်ကတ်တွန်းတွေဝတ္ထုတွေစာမားတွေအပြင်သတင်းတွေလည်းပါဝင်တဲ့အတွက်မဂ္ဂဇင်းကိုလည်းကျွန်တော်ကမီဒီယာတစ်ခုလို့ဆိုချင်ပါတယ်မီဒီယာထဲမှာ website ကိုလည်းမီဒီယာ online media အဖြစ်ကျွန်တော်မြင်ပါတယ်website ဆိုတာ domain တစ်ခုကိုဝယ်ပြီးတော့မှတော့ social network မျိုးမဟုတ်ဘဲနဲ့တိကျတဲ့အချက်လက်တွေနိုင်ငံဝန်ကြီးဌာနတွေကအစသုံးတဲ့မီဒီယာလို့မြင်ပါတယ်တင်နန်းသားတွေဖော်ပြထားတဲ့မီဒီယာတွေကိုကျွန်တော်တို့ကြည့်တဲ့အခါမှာမီဒီယာဆိုတာအမျိုးမျိုးရှိတာကိုတွေ့ရပါတယ်ပထမအဦးဆုံးမီဒီယာကတော့ပုံနှိပ်ထုတ်ဝေတဲ့မီဒီယာဖြစ်ပါတယ်ခုနပြောထားသလိုသတင်းစာတွေဂျာနယ်တွေကတဆင့်ဖြစ်ပျက်နေတဲ့အကြောင်းအရာတွေသတင်းတွေအားလုံးကိုလူတွေသိရှိဖို့အတွက်နေ့စဉ်အပတ်စဉ်ထုတ်ဝေတဲ့ပုံနှိပ်မီဒီယာတွေလည်းရှိပါတယ်နောက်ထပ်တစ်ခုကတော့ရေဒီယိုလေလိုင်းမီဒီယာဖြစ်ပါတယ်အခုခေတ်စားလာတဲ့ FM ရေဒီယိုတွေလိုလေလိုင်းကတဆင့်ပြည်သူလူထုကြားထဲမှာသတင်းတွေကိုတင်ပြပေးတဲ့လေလိုင်းမီဒီယာလည်းရှိပါတယ်နောက်ထပ်တစ်ခုကတော့ရုပ်မြင်မီဒီယာဖြစ်ပါတယ်ရုပ်မြင်မီဒီယာဆိုတာကတော့ဖြစ်ပျက်နေတဲ့အကြောင်းအရာတွေကိုရုပ်လဲမြင်အတန်လဲကြားရဖို့အတွက်ပြည်သူလူထုကိုအချိန်နဲ့တပြေးညီတင်ဆက်ပေးတဲ့ရုပ်မြင်မီဒီယာဆိုရလဲမီဒီယာအမျိုးအစားတစ်ခုဖြစ်ပါတယ်အခုနောက်ပိုင်းမှာခေတ်စားလာတာကတော့social media ဖြစ်ပါတယ် online မှာရှိနေတဲ့သူတွေချင်းချင်းကြားထဲမှာအလင်းအမြန်သတင်းဖယ်လှယ်တာတွေတယောက်နဲ့တယောက်ရင်းနှီးမှုလှုပ်ဆောင်တာတွေတယောက်နဲ့တယောက်ချင်းချက်ဆက်သွယ်ပြီးတော့လှုပ်ဆောင်တဲ့ online media တွေကိုလည်းကျွန်တော်တွေ့နိုင်ပါတယ်အခုဆိုလို့ရှိရင်သတင်း media အမျိုးမျိုးအကြောင်းကိုကျွန်တော်သိရှိပါပြီကျွန်တော်တင်နန်းသားတွေကိုမေးကျင်တဲ့ချက်ကဘာကြောင့်များသတင်း media တွေကအရေးကြီးတာပါလဲခင်ဗျသတင်းတွေကလူတွေကိုဗဟုသုတတွေပေးတယ်စဉ်းစားနိုင်မှုအတွေးခေါ်တွေလည်းပေးပါတယ်ဒီသတင်းတွေကိုမရဘူးဆိုလို့ရှိရင်လူတွေကအတွေးခေါ်တွေနဲ့ဆုံးဖြတ်ချက်တွေမှားသွားတတ်ပါစေ။ဟုတ်ပါတယ်သတင်းတွေကနေကျွန်တော်တို့သတင်းတွေပေးတဲ့အတွက်လူတွေမှာဆုံးဖြတ်ချက်ချနိုင်မှုအတွက်အများကြီးထောက်ကူရှိတာတွေ့ရပါတယ်ဆရာသတင်းတွေရရှိတဲ့အခါမှာလူတွေကအနေအထားကိုကြိုတင်ရှောင်ရှားနိုင်တယ်ကြမ်းမာရေးအတွက်ကာကွယ်မှုတွေလုပ်နိုင်တယ်လုံခြုံမှုအတွက်ကြိုတင်ပြင်ဆင်နိုင်ပါတယ်ဟုတ်ပါတယ်အခုလိုမျိုးတဘာဝဘေးအန္တရာယ်တွေအရန်ကိုခဏခဏဖြစ်နေတဲ့အချိန်မျိုးမှာသတင်းတွေနားထောင်ပြီးတော့တဘာဝဘေးအဒဏ်တွေကိုကာကွယ်နိုင်တဲ့ဟာထိခိုက်မှုတွေညော့နေအောင်လှုပ်ဆောင်နိုင်တဲ့ဟာကူးစက်ယောဂါတွေကိုဘယ်လိုမျိုးနည်းနဲ့တားဆီးနိုင်မလဲဆိုတာကိုသတင်းမီဒီယာတွေကအများကြီးပေးတဲ့အတွက်အရန်ကိုအရေးကြီးတဲ့မီဒီယာတွေဖြစ်ပါတယ်
မီဒီယာရှိရတဲ့အကြောင်းမို့လို့အစိုးရတာဝန်ရှိသူတွေရဲ့လိုအပ်ချက်တွေမှားယွင်းချက်တွေအကျင့်ပြတ်မှုတွေကိုလည်းသိရှိနိုင်တယ်ဖော်ထုတ်တင်ပြနိုင်တယ်အဲဒီလိုမျိုးလုပ်ချင်ကြအကျင့်ပြတ်ချစားမှုကိုလည်းတိုက်ဖြတ်နိုင်မှာဖြစ်ပါရဲ့ရှင်မီဒီယာဆိုတာအဖြစ်မှန်တိုင်းတင်ပြပြီးတော့ပြည်သူလူထုအသိပေးတာဖြစ်ပါတယ်ဒါကြောင့်မို့လို့အစိုးရဌာနတစ်ခုအစိုးရမှာတာဝန်ရှိတဲ့သူတယောက်
ုပ်ချုပ်ရေးဥပဒေပြည့်ရေးဆိုတဲ့မန္တလေးသုံးဦးစလုံးရဲ့လှုပ်ဆောင်ချက်တွေကိုစောင့်ကြည့်ပြီးအားနည်းချက်တွေကိုထောက်ပြနိုင်အောင်အားကောင်းလာမယ့်အကြံဉာဏ်တွေဝေဖန်မှုတွေကိုဖန်တီးပေးနိုင်တာမီဒီယာတွေသာဖြစ်ပါရစေဆရာ။ဒါကြောင့်မို့လို့မီဒီယာတွေကိုစတော်တော့မန္တလေးရောပြောစမှတ်ပြုကြပါရစေဆရာ။ဥပဒေပြည့်ရေးဥပဒေစီရင်ရေးနဲ့အုပ်ချုပ်ရေးရန်ရာတွေမှာတစ်ခုနဲ့တစ်ခုအပြန်အလှန်မှီခိုမှုတွေအရန်ကြီးလိုအပ်ပါတယ်။တစ်ခုနဲ့တစ်ခုထိန်းချုပ်မှုလည်းလိုအပ်ပါတယ်။ဒီမန်တိုင်းတစ်ခုမှာတစ်ခုခုကအားနည်းနေတယ်ဆိုလို့ရှိရင်ဒါကိုသိရှိဖို့အတွက်လှုပ်ဆောင်ပေးနိုင်တာမီဒီယာပဲဖြစ်ပါတယ်။မီဒီယာကြောင့်မလို့ဒီမန်တိုင်းနေပုံမှုအားကောင်းလာမှာဖြစ်တဲ့အတွက်မီဒီယာကရင်ရှိပြီးသားမန်တိုင်းသုံးခုကိုအားပေးထောက်ခံပြီးတော့ပံ့ပိုးပေးတဲ့စတုဒ္ဓမန်တိုင်းလူတော်တင်စားပြီးပြောလို့ရှိပါတယ်။အရင်တော့ကလေ့လာခဲ့တဲ့အပြည်ပြည်ဆိုင်ရာလူခွေကြီးညာစာတမ်းအပိုက်16မှာဆိုရင်လူတိုင်းလူတိုင်းကလွတ်လပ်စွာထုတ်ဖော်ပြောဆိုခွင့်ရှိတယ်လို့သတ်မှတ်ထားပါတယ်။တစ်ချိန်တည်းမှာပဲဒီအပိုက်ထဲမှာလူတိုင်းကသတင်းများကိုလွတ်လပ်စွာရရှိခွင့်ရှိတယ်လို့လည်းဖော်ပြထားပါတယ်။အဲ့ဒါနဲ့ပတ်သက်လို့ကျွန်တော်ဆက်လက်ပြီးတော့လေ့လာကြည့်ကြအောင်ခင်ဗျာ။လူခွေကြီးညာစာတမ်းရဲ့အပိုက်16မှာဆိုရင်လူတိုင်းတွင်လွတ်လပ်စွာထင်မြင်ယူဆခွင့်နှင့်လွတ်လပ်စွာထုတ်ဖော်ခွင့်ရှိသည်အဆိုပါအခွင့်အရေးများတွင်ထင်မြင်ယူဆချက်များကိုအနှောက်အယှက်ကင်းစွာဖြင့်လွတ်လပ်စွာဆွဲကင်ခွင့်အပြင်သတင်းအချက်အလက်နှင့်အတွေးအခေါ်အယူဆများကိုသတင်းမီဒီယာတရရမှတဆင့်နယ်နိမိတ်အပိုင်းခြားမရှိရှာဖွေစီးပူးခွင့်လက်ခံခွင့်နှင့်ဖြန့်ချီခွင့်တို့လည်းပါဝင်သည်လို့ပြောထားပါတယ်ခင်ဗျာအခုအချိန်အထိဆွေးနွေးကြတာနဲ့ပတ်သက်ပြီးတော့သင်တန်းသားတွေကသိချင်တာများရှိပါလားခင်ဗျာဟုတ်ကဲ့ပါဆရာမီဒီယာတွေကပြည်သူတွေအတွက်အကျိုးရှိပါတယ်သတင်းရရှိခွင့်နေဆိုတာကလည်းပြည်သူတွေရဲ့အခွင့်အရေးတရလို့သိရှိခဲ့ရပြီပါပြီဆရာဒါပေမဲ့ပေါ့လေတစ်ဖက်မှာကြတော့လေဟိုနိုင်ငံတော်ဘက်ကနေပြီးတော့အစိုးရဘက်ကနေပြီးတော့သတင်းမီဒီယာနဲ့ပတ်သက်တဲ့ကန့်သတ်မှုတွေချုပ်ချယ်မှုတွေအများကြီးလုပ်ထားတယ်လို့သိရပါတယ်ဆရာအဲ့တော့ဘလို့ကန့်သတ်မှုတွေချုပ်ချယ်မှုတွေရှိနေတယ်လဲဆိုတာသိပြရစီဆရာသတင်းလွတ်လပ်ခွင့်ကပြည်သူလူထုအတွက်အကျိုးရှိတာကြောင့်မို့လို့ပြည်သူလူထုကသတင်းလွတ်လပ်ခွင့်နဲ့တောင်းဆိုတာရှိပါတယ်တစ်ချိန်တည်းမှာပဲသတင်းလွတ်လပ်ခွင့်ကိုကြောက်လန့်တဲ့အစိုးရကြီးလည်းရှိတတ်ပါတယ်တည်င်းနေတည်သွားတဲ့အတွက်ပြည်သူလူထုကနေအစိုးရရဲ့အားနည်းချက်တွေထောက်ပြမှာကိုစိုးရိမ်နေတာရှိပါတယ်။ဒါကြောင့်မလို့အဲ့လိုအစိုးရအနေနဲ့လှုပ်လှရှိတဲ့ပုံစံတစ်ခုကတော့တည်င်းနေကိုစင်ဆာအနေနဲ့ကန့်တတ်တာဖြစ်ပါတယ်။သူတို့ကနေခွင့်ပြုချက်ယူမှထုတ်လို့ရတယ်။ခွင့်ပြုချက်မယူဘဲနဲ့ထုတ်တယ်ဆိုလို့ရှိရင်ဒီလိုထုတ်ဝေတဲ့တည်င်းစာဆောင်တွေမီဒီယာတွေကိုအခက်အခဲအနှောက်အယှက်တွေအများကြီးပေးတာရှိတယ်။တချို့ဆိုလို့ရှိရင်ပိတ်ခံထိတဲ့အထိဖြစ်ပါတယ်။နောက်တစ်ခုကတော့ဒီလိုမျိုးတည်င်းနေကိုထုတ်ဝေရေးသားမဲ့တည်င်းသမားတွေရဲ့လှုံရှားမှုကိုကန့်တတ်တာဖြစ်ပါတယ်။ဒီတည်င်းကိုယူခွင့်မရှိဘူး။ဒီတည်င်းတွေကသွားခွင့်မရှိဘူးဆိုပြီးတော့ကန့်တတ်ချက်တွေလှုပ်ဆောင်တာလဲကျွန်တော်တို့ကဘာမှတွေ့ရတတ်ပါတယ်။အဲဒါကြောင့်မလို့တည်င်းသမားတော်တော်များများကကိုယ့်ရဲ့တည်င်းမှန်ရရှိဖို့အတွက်စ조사ရင်းနဲ့အစိုးရရဲ့အပြစ်ပေးမှုတွေထောင်သွင်းအကျဉ်းချမှုတွေခံခဲ့ရတာကဘာမှအများကြီးတွေ့ရပါတယ်ခင်ဗျာ။ဆရာကျွန်တော်တခုတော့သိချင်ပါတယ်ဆရာ။မြန်မာနိုင်ငံရဲ့အခုလက်ရှိမီဒီယာလွတ်လပ်ခွင့်အခြေအနေကိုသိချင်ပါတယ်ဆရာ။ဆရာမီဒီယာလွတ်လပ်ခွင့်ကိုတုံ့သက်တင်ပြပေးပါဦး။ကျွန်တော်တို့မြန်မာနိုင်ငံကအရင်အစိုးရလက်ထက်တုန်းကဆိုလို့ရှိရင်သတင်းမီဒီယာတွေအတွက်ရန်သူလို့တောင်သတ်မှတ်ခံခဲ့ရပါတယ်။ကဘာတစ်ခွင်လုံးကမြန်မာနိုင်ငံရဲ့သတင်းမီဒီယာလုပ်ငန်းတွေပေါ်မှာကန့်တတ်တဲ့အစိုးရကိုပိတ်ပင်မှုတွေအရေးယူဖို့အတွက်တောင်းဆိုမှုတွေလုပ်ခဲ့ပါတယ်။အခုနောက်ပိုင်းမှာတော့ပွင်လင်းလာတဲ့ဆိုတဲ့သဘောတဘာဝနဲ့အညီသတင်းမီဒီယာဘက်မှာတချို့တိုးတက်မှုတွေရှိလာပါပြီ။အရင်နှောင်းကလို့ကိုယ့်ရဲ့တည်င်းမထုတ်ဝေခွင့်မှာစင်ဆာတွေယူရတဲ့ဟာမျိုးတော့မရှိတော့ပါဘူး။ဒါပေမဲ့တချို့နေရာတွေမှာအဲ့ဒီပုံစံလေးတွေကဆက်လက်ပြီးရှိနေတုန်းပါပဲ။အခုအချိန်မှာတည်င်းမီဒီယာနဲ့ပတ်သက်တဲ့နော်လွတ်လပ်တဲ့အဖွဲ့တွေဖွဲ့စည်းဖို့အတွက်ပြင်ဆင်နေကြတယ်။အဲ့ဒီလူတွေကိုတည်င်းမီဒီယာနဲ့ပတ်သက်တဲ့ဥပဒေတွေပြဋ္ဌာန်းပေးဖို့ရယ်တည်င်းသမားတွေကိုကာကွယ်ပေးတဲ့ဥပဒေချမ်းတွေပြဋ္ဌာန်းပေးဖို့အတွက်စီမံဆောင်ရွက်နေတဲ့သဘောမျိုးရှိပါတယ်။ဒါပေမဲ့မကြာခင်ကပေါ်ပေါက်ခဲ့တဲ့ပုံနှိပ်ရေးနဲ့စာအုပ်ထုတ်ဝေရေးမူဥပဒေကျမ်းကိုတော့ပြန်ကြားရေးဝန်ကြီးဌာနကပဲဥဆောင်ရေးဆွဲပြီးတော့ခုနလိုသတင်းသမားတွေရဲ့ပါဝင်မှုတွေကိုခွင့်မပြုတာဒီသတင်းထဲမှာလည်းအရင်တုန်းက1962ခုနှစ်မှာရှိခဲ့တဲ့ပုံနှစ်ရေးနဲ့စာအုပ်ထုတ်ဝေရေးပေါ်မှာကန့်တတ်ခဲ့တဲ့ကန့်တတ်ချက်တွေကိုပြန်လည်ပြီးတော့မတိမတာနဲ့အသက်သွင်းထားတာရှိနေပါတယ်သတင်းတွေရရှိခွင့်ကလူအခွင့်အရေးတရလို့အားလုံးသဘောပေါက်ပြီးသားဖြစ်မှာပါတစ်ချိန်တည်းမှာပဲ
ပြည်သူလူထုကသတင်းမှန်တွေရရှိဖို့အတွက်တက်ဆွန်စံဖြားကြိုးပမ်းခဲ့ရတဲ့သတင်းသမားတွေရဲ့တာဝန်ကလည်းကျွန်တော်တို့သဘောပေါက်ကြမှာပါဒီလိုလူတွေကပြည်သူလူထုကိုသတင်းမှန်ရရှိဖို့အတွက်တက်ဆွန်စံဖြားနဲ့သတင်းတွေယူတယ်အစိုးရကဖိနှိပ်တဲ့ကြားထဲကနေသူတို့ကသတင်းမှန်တွေတင်ပြနိုင်အောင်လှုပ်ဆောင်ပါတယ်အဲ့တော့သူတို့ရဲ့လုပ်ငန်းကဏ္ဍကအရန်ရေးကြည့်ပါတယ်တစ်ဖက်ထဲမှာလည်းသူတို့ရဲ့လုပ်ငန်းတွေမှာအနေရီအခက်ခဲတွေအများကြီးကြုံတွေ့ရလဲရှိပါတယ်အဲ့တော့သတင်းသမားတွေရဲ့အခန့်ကဏ္ဍကကျွန်တော်တို့အတွက်ဘလောက်ထိအရေးကြီးလဲဆိုတာကိုအရှိတောင်အာရှမှာသတင်းကိစ္စကိုစုံစမ်းပြီးတော့သူတည်တနာလုပ်နေတဲ့ပညာရှင်တွေရဲ့သုံးသပ်မှုကိုဆက်လက်ပြီးတော့ကြည့်ရှုကြရမှာခင်ဗျာသတင်းအရင်းမြစ်ဖြစ်တဲ့မီဒီယာတွေတောင်းလို့ပဲထင်ပါတယ်ဆိုလိုတာကလူတွေစီကိုသတင်းတွေရောက်အောင်ပို့ပေးတာသတင်းသမားတွေဖြစ်ပါတယ်ဒါကြောင့်သတင်းသမားတွေတာမရှိရင်ပြည်သူတွေနဲ့နိုင်ငံသားတွေဟာဘာသတင်းအချက်အလက်မှသိတော့မှာမဟုတ်ပါဘူး The media is supposed to represent the people, the voices of the people. Media ဆိုတာအာဏာပိုင်တွေကိုထောက်ခံသည်ဖြစ်စေမထောက်ခံသည်ဖြစ်စေမတူညီတဲ့ရှုထောင့်နဲ့တင်ပြတဲ့ပြည်သူတွေအားလုံးရဲ့အသံကိုကိုးစားပြုရမှာဖြစ်ပါတယ်။ဒါကြောင့်မလို့ဒီရှုထောင့်တွေဟာလူတိုင်းမြင်တွေ့နိုင်တဲ့မီဒီယာတွေထဲမှာရှိသင့်ပါတယ်။ Media တွေကိုကာကွယ်ပေးသင့်ပါတယ်။ဘာလို့လဲဆိုတော့မီဒီယာသာမရှိရင်ပြည်သူလူထုတွေဟာသူတို့နဲ့သက်ဆိုင်တဲ့သတင်းအချက်လက်တွေသူတို့လိုအပ်တာတွေရနိုင်တော့မှမဟုတ်ဘူးလေဒီမိုကရေစီမှာဒါအရေးကြီးတာပေါ့လူတွေအနေနဲ့သတင်းအချက်လက်ရရှိနိုင်မှုအချက်ဟာအရေးကြီးတဲ့အရာပါပြည်သူလူထုကိုသတင်းအမှန်တွေပေးဖို့စူးစမ်းတဲ့သတင်းသမားတွေမှာတက်ဆွန်ဆန်ဖြားစူးစမ်းရရှိပါတယ်အဲ့လိုစူးစမ်းမှုကြောင့်ပြည်သူလူထုရဲ့လေးစားမှုခံရသလိုတချို့အစိုးရတွေရဲ့အပြစ်ပေးအရေးယူမှုတွေကိုလည်းခံရတာတွေ့ရပါတယ်တဲ့င်းသမားတွေအသက်ခံရရင်ဘယ်သူကယူဆိုင်မှာလဲတဲ့င်းကောင်းတစ်ခုရဖို့မုံတိုင်းတွင်တဲ့တနတ်တွေကိုဘသူတွေကအန်တုတာလဲသူတို့ပိုင်လဲမြေတွေတင်းသွားတဲ့ကုမ္ပဏီကိုစန္ဒပြလို့ရိုင်းနဲ့ထောင်ချခံနေရတဲ့ဝေးလံတဲ့ဒေသကလဲသမားတွေကိုဘသူတွေကယူဆိုင်မှာလဲနေခံနေရတဲ့အတန်တွေကိုအာနာယူတွေနဲ့လောဘသားတွေကြားနေအောင်ဘသူကမြင့်တင်ပြီးရဲ့လေအကြောင်းတင်ကယူဆိုင်တင်တယ်1992ခုနှစ်ခရဲကတကဘာလုံးမှာသတင်းတောက်950အသက်ခံခဲ့ရပါတယ်ဒီအမှုတွေရဲ့90ရာခိုင်နှုန်းကိုမဖြေရှင်းပေးနိုင်သေးပါဘူးဖိလစ်ပိုင်နိုင်ငံမှာပဲ1986ခုနှစ်ကစပြီးအပြစ်ကင်းလို့မှုဆင်လာကြောင်းသတင်းသမား193ဦးသေဆုံးခဲ့ပါတယ်ဒါစစ်ပွဲမဟုတ်တဲ့အခြေအနေမျိုးမှာသေဆုံးရတဲ့သတင်းသမားအများဆုံးအရေအတွက်ပါပြစ်ကျူးလွန်ပြီးလွတ်နေတဲ့အချက်ဟာတင့်ရဲ့အတန်းတွေကြားနိုင်တဲ့အခွင့်အလမ်းကိုစိတ်သုံးစေပါတယ်။အပြစ်ကျူးလွန်ပြီးလွတ်နေတဲ့အစင်လာကိုကျုပ်တို့အားလုံးအခုကစပြီးအတူတကွလက်တွဲတိုက်ဖြတ်ရမှာဖြစ်တယ်။ဒီဗီဒီယိုကလစ်ကလေးကိုကြည့်ပြီးတော့သတင်းသမားတွေကစွန့်စွန့်စားစားတာဝန်ထမ်းဆောင်တာကိုတွေ့ရတယ်။ပြီးတော့သူတို့ဘော်ကိုကြားရောက်နိုင်တဲ့အန်အေတွေကိုတွေ့ရတော့ဒီသတင်းသမားတွေကိုနိုင်ငံတကာကဘလို့ကာကွယ်စောင့်ရှောက်မှုမျိုးတွေပေးထားတယ်ဆိုတာသိချင်ပါတယ်။ဟုတ်ကဲ့ပါ။နိုင်ငံတကာအနေနဲ့သတင်းသမားတွေရဲ့အခန့်ကဏ္ဍကိုအများကြီးတံမိုးထားပါတယ်။ဒါကြောင့်မလို့နိုင်ငံတော်အစိုးရတွေနဲ့သတင်းသမားတွေပေါ်မှာအပြစ်ပေးအရေးယူတာမဖြစ်ဖို့အတွက်နိုင်ငံတကာသတင်းသမားဆိုင်ရာဂျာနယ်လစ်ဆိုင်ရာအသင်းအဖွဲ့တွေဖွဲ့စည်းပါတယ်။အဲ့ဒီအဖွဲ့အစည်းတွေကတစ်ဆင့်နိုင်ငံတိုင်းမှာရှိတဲ့သတင်းသမားတွေကိုကာကွယ်ပေးတဲ့ဥပဒေတွေနိုင်ငံတော်အစိုးရပြဋ္ဌာန်းမှုအတွက်အမြဲမပြတ်စည်းရုံးလှုပ်ဆော်လေးရှိပါတယ်။တကယ်လို့များသတင်းသမားတွေကအစိုးရရဲ့မတရားဖမ်းဆီးမှုအပြစ်ပေးခံမှုတွေရှိလာခဲ့တဲ့ဆိုရင်
တို့ကိုအပြစ်ပေးအရေးယူခြင်းကနေချက်ချင်းရပ်တန့်ပေးဖို့ဖမ်းဆီးနှိပ်စက်တာတွေမလုပ်ဖို့နိုင်ငံတကာအဝန်ဝိုင်းနဲ့နိုင်ငံတကာအစိုးရတွေအားလုံးကဝိုင်းဝန်းအရေးဆိုတိုက်တွန်းနှိုးဆော်တဲ့လှုပ်ရှားမှုတွေကိုဆင်ဆက်မပြတ်လှုပ်ဆောင်ပေးလေးရှိပါတယ်။နောက်တစ်ခုကတော့ထူးကျွန်တဲ့သတင်းသမားတွေကိုဒီလိုမျိုးအဖွဲ့အစည်းတွေကဂုဏ်ပြုပြီးတော့သူတို့ရဲ့လှုပ်ဆောင်မှုကိုအသိမှတ်ပေးတာရှိပါတယ်။နိုင်ငံတင်းမှာရှိတဲ့သတင်းသမားတွေရဲ့စွမ်းဆောင်ရည်တွေတိုးမြှင့်ပေးဖို့အတွက်စွမ်းရည်ညှစ်တင်မှုလှုပ်ဆောင်မှုတွေတယောက်တယောက်အပြန်အလှန်အတွေ့အကြုံဖလှယ်တဲ့အစီအစဉ်တွေကိုလည်းနိုင်ငံတကာအဖွဲ့အစည်းတွေကနိုင်ငံတကာမှာရှိတဲ့သတင်းသမားဆိုင်ရာအသင်းအဖွဲ့တွေကလှုပ်ဆောင်ပေးလေးရှိပါတယ်ခင်ဗျမီဒီယာရဲ့အခန်းကဏ္ဍအရေးကြီးတာတော့ဟုတ်ပါတယ်ပေါ့နော်ဆရာဒါပေမဲ့မီဒီယာကိုတလွဲခုတုံးလုပ်ပြီးတလွဲအသုံးချတာမျိုးရောမရှိနိုင်ဘူးလားဆရာအရန်ကောင်းတဲ့မေးခွန်းလေးပါပဲမီဒီယာဆိုတာလူတွေရဲ့အခွင့်အရေးဖြစ်တယ်လို့တချို့နေရာမှာဒီအခွင့်အရေးကိုအသုံးချတဲ့ပုံစံမျိုးလည်းရှိတတ်ပါတယ်အဲ့လိုအသုံးချတဲ့နေရာမှာအစိုးရကလည်းဒါကိုအလွဲသုံးစားလုပ်တတ်ပါတယ်အစိုးရအနေနဲ့နိုင်ငံပိုင်သတင်းမီဒီယာတွေကိုချုပ်ကင်ထားပြီးတော့သူတို့ရဲ့နိုင်ငံပိုင်သတင်းမီဒီယာတွေကတဆင့်မှားယွင်းတဲ့သတင်းတွေထုတ်လွှင့်တာအစိုးရရဲ့ဝါဒဖြန့်တဲ့သတင်းတွေကိုပဲထုတ်လွှင့်တာအစိုးရကသဘောမကျတဲ့ပြည်သူလူထုလေးစားတဲ့သူတွေကိုသတင်းစာတွေရုပ်မြင်သံကြားတွေကတဆင့်တိုက်ခိုက်ဝေဖန်နေတာဒါအစိုးရကနေသတင်းပေါ်မှာအသုံးချမှုဖြစ်ပါတယ်နောက်တက်တစ်ခုကတော့ပြည်သူလူထုကြားထဲမှာလဲသတင်းတွေကိုအလွဲသုံးစားလုပ်တာတွေအခုနောက်ပိုင်းမှာတွေ့လာပါတယ်။သတင်းလွတ်လပ်ခွင့်ရှိတယ်ဆိုတဲ့အတိုင်းပဲကျင့်သုံးရုံနဲ့မကဘဲနဲ့သတင်းစာတွေပေါ်မှာဒါမှမဟုတ်ရှင်အခုလိုပေါ်လာတဲ့ social website တွေမှာတယောက်ကိုတယောက်မုန်းတီးမှုဖြစ်ဖို့အတွက်အပုတ်ချရေးသားတာတွေမဟုတ်မှန်တဲ့သတင်းတွေကိုသွေးထိုးလှုံ့ဆော်ပြီးတော့ရေးသားတာကလဲလွတ်လပ်စွာသတင်းရေးသားခွင့်ရရှိခွင့်ကိုအလွဲသုံးစားလုပ်တယ်လို့ပြောချင်ပါတယ်ခင်ဗျာ။ကျွန်တော်သိကျင်တာကတော့မီဒီယာသမားတွေကရောအရေးကြီးတဲ့ဒေတာဝန်တွေကိုထမ်းဆောင်နေနေမှာလိုင်းနာတင်တဲ့ကျင့်ဝတ်တွေများမရှိဘူးလားဆရာသတင်းမီဒီယာသမားတွေမှာလည်းတာဝန်ယူမှုတာဝန်ခံမှုကအရင်အရေးကြီးပါတယ်ဒါကြောင့်မလို့သတင်းဌာနတစ်ခုချင်းလိုက်အဖွဲ့အစည်းလိုက်သတင်းသမားတွေကဘယ်လိုမျိုးကျင့်ဝတ်တွေထိမ့်သိမ့်လိုက်နာရမယ်ဆိုတာပြဋ္ဌာန်းထားရှိပါတယ်တစ်ဖွဲ့နဲ့တစ်ဖွဲ့တူညီတာတွေရှိသလိုကွဲပြားတာတွေရှိပါတယ်တူညီတဲ့အထဲမှာကျွန်တော်တို့ကြည့်မယ်ဆိုလို့ရှင်တော့သတင်းသမားတွေကကိုရေးတဲ့သတင်းကိုကိုတာဝန်ယူဖို့လိုအပ်ပါတယ်နောက်ထပ်တစ်ခုကတော့ကိုယ့်ရဲ့စာပေရေးသားခွင့်နဲ့ကလောင်ကိုအသုံးချပြီးတော့တခြားသူတယောက်မဟုတ်မမှန်မဲနစ်နာမှုကိုလုံးဝလှုပ်ဆောင်ခွင့်မရှိပါဘူး။ကိုရေးတဲ့သတင်းကအများပြည်သူအကျိုးရှိနိုင်မဲ့အရာဖြစ်ပြီးတော့ကိုယ့်ရဲ့ကလောင်ကိုအသုံးချပြီးလူတယောက်ကိုအပုတ်ချဖို့အဖွဲ့အစည်းတစ်ခုကိုနစ်နာစေဖို့လှုပ်ဆောင်မယ်ဆိုလို့ရှင်တော့ဒါသတင်းမီဒီယာကျင့်ဝတ်နဲ့လုံးဝမကိုက်ညီပါဘူး။နောက်ဆုံးတစ်ခုကတော့တော်တော်အရေးကြီးပါတယ်။သတင်းမီဒီယာတွေရဲ့စွမ်းပကအရန်အားကောင်းပါတယ်။ဒါကြောင့်မလို့ကိုရေးသားတဲ့အကြောင်းအရာကလူမျိုးတစ်မျိုးနဲ့တစ်မျိုးဘာသာတစ်ခုနဲ့တစ်ခုမုန်းတီးမှုကိုဖြစ်စေမဲ့ဝါဒဖြန့်ရေးသားမှုတွေအကြမ်းဖက်မှုကိုလှုံ့ဆော်တဲ့ရေးသားမှုတွေတယောက်နဲ့တယောက်ချစ်ခင်ရင်းနှီးမှုကိုပျက်စီးစေမဲ့ရေးသားမှုတွေတော့လုံးဝလုတ်ခွင့်မရှိဘူးလို့သတ်မှတ်ထားတာသတင်းမီဒီယာရဲ့ကျင့်ဝတ်အများကြီးတွေကတချို့ဖြစ်ပါတယ်သတင်းမီဒီယာဆိုတာကျွန်တော်တို့အတွက်အရန်အရေးကြီးပါတယ်ပါလို့လဲဆိုတော့မီဒီယာတွေကြောင့်ကျွန်တော်တို့အမှန်တရားကိုသိတယ်အမှန်တရားသိတဲ့အတွက်ကျွန်တော်တို့ကမီဒီယာကိုအသုံးချပြီးတော့ပုံမကောင်းမှုအောင်လှုပ်ဆောင်နိုင်တယ်အစိုးရရဲ့အားအနေချက်တွေကိုကျွန်တော်တို့ပြုပြင်နိုင်တဲ့သဘောတရားမျိုးဖြစ်မယ်ပြည်သူလူထုတွေကြားထဲမှာတယောက်နဲ့တယောက်မှန်မှန်ကန်ကန်ချစ်ခင်ရင်းနှီးစွာနေနိုင်မဲ့နီးလန်းတွေကိုလည်းသတင်းမီဒီယာတွေကပေးပါတယ်နောက်ထပ်တစ်ခုကျွန်တော်တွေ့ရှိတဲ့အချက်ကတော့သတင်းမီဒီယာတွေလှုပ်ဆောင်တဲ့သတင်းသမားတွေမှာကိုယ့်ရဲ့လုပ်ငန်းအတွက်မုံမြတ်တဲ့တာဝန်ထမ်းဆောင်ရင်အသက်အန္တရာယ်ကြုံရတာတွေအခက်အခဲအများကြီးတွေရှိတာတွေ့ရပါတယ်အစိုးရတရက်အနေနဲ့မီဒီယာလွတ်လပ်ခွင့်တွေကိုလှုပ်ဆောင်ပေးဖို့အတွက်တာဝန်တွေရှိတယ်ဒါအပြင်သတင်းကိစ္စကိုလှုပ်ဆောင်နေတဲ့သတင်းမီဒီယာသမားတွေကိုကာကွယ်ပေးတဲ့ဥပဒေမျိုးတွေအစီအစဉ်တွေလှုပ်ဆောင်မှုတွေရှိဖို့အတွက်လိုအပ်တာဖြစ်ပါတယ်အရေးကြီးဆုံးကတော့ကိုယ့်ရဲ့ရေးသားမှုဟာလူမျိုးတစ်မျိုးနဲ့တစ်မျိုးမုန်းတီးမှုတွေဘာသာတစ်ခုနဲ့တစ်ခုကြားထဲမှာအထင်မြင်လွဲမှားပြီးပြိပခါတွေမဖြစ်ဖို့အတွက်တာဝန်ယူမှုကလည်းသတင်းမီဒီယာတိုင်းလိုက်နာရမယ့်ကိစ္စဖြစ်ပါတယ်။တစ်ဖက်မှာအစိုးရကသတင်းမီဒီယာရဲ့လွတ်လပ်ခွင့်ကိုခွင့်ပြုသလိုတစ်ဖက်မှာလည်းသတင်းမီဒီယာကတာဝန်သိတဲ့တာဝန်ရှိတဲ့သတင်းမီဒီယာတွေကဖြစ်လာနိုင်မယ်ဆိုရင်ကျွန်တော်တို့အားလုံးငြိမ်းချမ်းသာယာပြီးတော့လူသားအတွက်အကျိုးပြုတဲ့လူပောင်ကိုတည်ဆောက်နိုင်မှာဖြစ်တဲ့အကြောင်းပြောကြရင်ねဒီတစ်ပတ်လူခွေစကားတံကိုဒီမှာပဲရန်နာလိုက်ပါတယ်ခင်ဗျာ